Okay အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာကကျွန်တော်တို့ Ruijie ရဲ့ဒီ Demo Box ပေါ့နော် Demo Kit Box မှာသူ့ရဲ့ accessory တွေဒီထဲကို installation လုပ်တဲ့ setup လုပ်တဲ့အပိုင်းလေးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒီ demonstration တက်တဲ့ demo kits လေးတက်တဲ့သူ့ရဲ့ accessory တွေဘယ်လို set ရလုပ်တယ်လဲဆိုတာကျွန်တော်တို့စလိုက်ကြအောင် Okay box ကိုဖွင့်လိုက်တယ်ကျွန်တော်တို့ box ကိုဖွင့်ပြီးပြီဆိုတာနဲ့ကျွန်တော်တို့ box ထဲမှာဆိုရင်ဒီသူ့ရဲ့ installation set ရလုပ်တဲ့ guide လေးပါပေါ့အဲ့ဒီ guide စာရွက်လေးကိုကျွန်တော်ရှေ့မှာချထားလိုက်မယ်ဒီမှာချထားပြီးတော့သူ့ထဲကဆက်ဆက်လေးတွေကိုဖယ်မယ်ဒီမှာသူ့ရဲ့ box မှာကျွန်တော်တို့တော့လေးနှစ်ချောင်းပါမယ်ပေါ့နော်ဒီ box ကိုကျွန်တော်တို့အပိတ်ဖွင့်လုပ်ပြီးတော့ဒီမှာကျွန်တော်တို့ဖွင့်နေဖွင့်တော့လေးပါမယ်ပေါ့နော် sorry ဒီမှာဖွင့်တော့လေးပါမယ်ဟိုဒါဆိုရင်ခတ်သွားပြီပြန်ဖွင့်လိုက်မယ်ဖွင့်တော့လေးပါမယ်ကျွန်တော်တို့ဒီ plate လေးကိုဒီအတွင်းနဲ့သူ့အတွင်းနဲ့ကကျွန်တော်တို့ဒီ plate လေးကိုကျွန်တော်တို့ဘာလုပ်မှာဆိုရင်ခွာလိုက်မယ်ပေါ့နော်တံပြားလေးကိုခွာလိုက်မယ် open the plate ခွာလိုက်သူ့ရဲ့ setup ထဲမှာဆိုရင်ကျွန်တော်တို့ဒီနေရာမှာ router ထည့်မယ်ဒီနေရာမှာ AP ထည့်မယ်ဒီနေရာမှာကျွန်တော်တို့ wall plate AP လေးထည့်မယ်ဒီဘက်မှာ switch ထည့်မယ်ပေါ့နော်ဒီမှာတော့ black hole ပေါ့ okay ကျွန်တော် installation guide လေးကြည့်ပြီးတော့ install လုပ်မယ် black တံပြားလေးကိုခွာလိုက်မယ်ခွာလိုက်တဲ့အခါမှာသူ့အောက်မှာတံပြားလေးကိုခွာလိုက်ရင်အောက်မှာဘာတွေပါမလဲဆိုရင်ကျွန်တော်တို့ဒီသူ့ကို installation လုပ်တဲ့ကျွန်တော်တို့ click လေးပေါ့နော်ဒီ click လေး okay နောက်ထပ်ကျွန်တော်တို့ဒီမှာ network ကိုဒီချောင်းပါမယ်ဒီမှာ network ကိုအတူလေးတွေဒီမှာဆိုရင်လည်း second လေးပေါ့နော်ဒီဒါဆိုရင်ကျွန်တော်တို့ဒီနေရာမှာဒီ plate လေးကိုခွာပြီးတဲ့အခါမှာပြောကပစ္စည်းတွေလည်းထုတ်ပြီးပေါ့ဒီနေရာမှာ AB ထည့်ကျွန်တော်တို့ဒီထဲမှာဖြစ်တဲ့အတွက်ဒီမှာပဲဆင်ရမယ်ပေါ့နော်
switch ကို management switch ကိုတက်မယ် switch ကဒီမှာတက်ရမယ်ဒါပေမဲ့ကျွန်တော် DC မှာကျတော့ switch က fix size switch ပုံဖြစ်နေဆိုတော့ switch ကိုကျွန်တော်ပြီးတည်ထားမယ် switch ကိုမတက်တော့ဘူးနောက်အောင်ချပါနော်နောက်ခု router တက်မယ်ဒီရဲ့ router ကျွန်တော်တို့ဒီမှာတက်လိုက်ပါနော် router ကိုလည်းနိုင်ထားရမယ်
Ruijie demonstration boxကျွန်တော်တို့ဒီ demo kit accessory အားလုံးကျွန်တော်တက်ဆင်ပြီးတော့ပါပြီမိတ်ဆွေတို့လည်းဒီပုံစံမျိုးကိုဝယ်ခဲ့ပြီဆိုရင်အမျိုးတက်ဆင်ပြီးတော့ကျွန်တော်မိတ်ဆွေတို့တွားလို့ရမှာဒီပုံလေးကိုဆွဲပြီးတော့တွားလို့ရပါတယ် okay နောက်ထပ်လည်း config တွေကို Ruijie နဲ့ပတ်သက်ပြီး config တွေကိုကျွန်တော်ဆက်လက်ပြီးတော့သင်ခန်းစာတစ်ခုချင်းတင်သွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ video လေးကိုကြိုက်နေတဲ့ဆိုရင် like and share လေးလုပ်ခဲ့ပေးပါကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါတယ်နောက်ထပ်တင်တာတွေသိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ခဲ့ပေးဖို့လည်းတောင်းဆိုပါ